ဗီဒီယိုလေးမှာတော့ကျွန်တော်တို့ရဲ့ဒီဖုန်းတစ်ခုလုံးကိုဖော့အလားနဲ့အသုံးပြုနေပြီးတော့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီဖုန်းတစ်ခုလုံး setting မှာကစားအကုန်လုံးကိုကျွန်တော်ဒီလိုမျိုးဖော့အလားနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်ဒီလိုမျိုးအသုံးပြုဖို့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ပထမအဆုံး software နှစ်ခုလိုအပ်ပါတယ်အဲဒီ software ကိုကျွန်တော် Play Store တွင်အလွယ်တကူသွားပြီးတော့ download ဆွဲနိုင်ပါတယ် Play Store ထဲဝင်မယ်ပြီးရင်ကျွန်တော်တို့ဒီ Apple ဘားလေးမှာဘယ်လိုရေးရမလဲဆိုတော့ FONT Zport ဆိုရကျွန်တော်ရေးလိုက်ပါပြီးကျွန်တော်စာလိုက်တယ်ဆိုရင်ဒီအစိမ်းအောင် software လေး Zport 3ဆိုရ software လေးတွေ့ရမှာပါအဲဒီ software လေးကိုကျွန်တော်တို့ install တင်ပေးရပါမယ်ကျွန်တော် install တင်ပြီးသားဆိုတော့ကျွန်တော်တို့ဖွင့်လိုက်ပါကျွန်တော်ဖွင့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာတခုတည်းထားရမှာရှိပါတယ်ဒီ software ဟာဒီဘူပင်ခံပြီးတော့အသုံးပြုရမှာပါကျွန်တော်ဘူပင်မခံမဲနဲ့သုံးတယ်ဆိုရင်ဒီ software မှာဘာမှမတက်လာတာမျိုး error ဆိုပြီးတော့ပြနေတာမျိုးရှိပါတယ်ကျွန်တော်စာအသုံးပြုစားဆိုရင်ဘူပင်မခံမဲနဲ့ဝင်လိုက်တာဘာဖော့မှလည်းမပေါ်လာတာမျိုးဖြစ်သွားပါတယ်အဲကြောင့်ကျွန်တော်ဘူပင်တစ်ခုခုဒီစင်ကာပူဒမိုထိုင်လန်တစ်ခုခုထားပြီးတော့ကျွန်တော်ဘူပင်သုံးပြီးဝင်လိုက်တဲ့အချိန်မှာတော့ဒီ software တွေသုံးလို့အဆင်ပြေသွားပါတယ်ဒီ port တွေကပေါ်လာပါတယ်ဒီမှာဆိုရင်သူကဒီမှာ port တွေအများကြီးပေးထားပါတယ်ဒီမှာအင်္ဂလိပ် port တွေမြန်မာ port တွေအမျိုးစုံပေးထားရပါတယ်ဒီမှာမှကျွန်တော်တို့ကမြန်မာ port အလောက်လိုချင်တာဖြစ်တဲ့အတွက်ဒီ home screen ထဲကိုနိုင်မယ်ဒီ home screen ထဲမှာ အော်နည်းနည်းဆွဲချလိုက်မယ်ဆိုရင်ဒီမှာမြန်မာ port ဆိုတဲ့ folder လေးတစ်ခုတွေ့ပါတယ်အဲ့ folder မှာကျွန်တော်တို့ကဒီမှာCO ဆိုတာလေးကိုနိုင်လိုက်ပါဒါဆိုရင်ကျွန်တော်မြန်မာ port တိတန့်အများကြီးကြာလာပါမယ်မြန်မာဖော့တွေအစုံရာချီရှိပါတယ်ကျွန်တော်တို့ဒီမှာဒီဖော့ရဲ့နမူနာလေးကိုလည်းကျွန်တော်တို့ဒီမှာသူကပြထားပေးတာပါတယ်ဒီမှာဆိုရင်တောင်ကြီးဆိုရင်ဒီလိုပုံစံနန်းခုံဆိုရင်ဒီလိုပုံစံဒီလိုမျိုးပင်လုံးဆိုရင်ဒီလိုပုံစံဆိုပြီးတော့ဖော့ရဲ့ပုံစံလေးတွေကိုလည်းအများကြီးဒီမှာပြထားပေးပါတယ်ဒါကတော့ကိုကြိုက်ရဖော့အိုဒေါင်းလုံးဆွဲပြီးတော့အသုံးပြုနိုင်ပါတယ်ကဲဒီမှာဆိုတော့ဖော့တွေက100ကျော်ထိရှိပါတယ်တော်တော်လေးစုံစုံလင်လင်ထည့်ထားပေးတာကိုတွေ့ရပါတယ်ဒီမှာဆိုရင် port 166ခုထိရှိပါတယ်ကဲဒါဆိုရင်ကျွန်တော်အခုလက်ရှိသုံးနေတာကြောင့်ဒီအပေါ်ကအညော်လေးတွေစစ်စစ်လေးနဲ့ဒီ for alert တစ်ခုပါကျွန်တော် for alert တစ်ခုကိုပြောင်းပြီးတော့သုံးပြပါမယ်ကဲဒါဆိုရင်ဒီထဲမှာကျွန်တော်ဒီစီဆိုင်ဆိုရ port ကိုကျွန်တော်အသုံးပြုပြပါမယ်ဒီစီဆိုင်ဆိုရ port ကိုသုံးမယ်ဒါမှမဟုတ်ဒီတောင်ကြီးဆိုရ port ကိုသုံးလိုက်ပါမယ်တောင်ကြီးဆိုရ port အားကျွန်တော်နည်းနည်းပို့ပြီးတော့ကြည့်လို့လာတယ်ကြိုက်လဲကြိုက်လို့ပါဒီမှာတောင်ကြီးဆိုရ port ကိုနိုင်လိုက်မယ်ပြီးကျွန်တော် download ဆွဲပြီးသားဖြစ်လို့ကျွန်တော်တခြား port တစ်ခုစမ်းပြပါမယ်ဒီမှာကျွန်တော်ပဲ port ဆက်ဒီမှာဥမိုးလက်ရေးဆိုရဒီထိတ်ဆုံးက port ကိုကျွန်တော်စမ်းပြပါမယ်ဒါဆိုရင်ဥမိုးလက်ရေးကိုနိုင်လိုက်မယ်ဆိုရင်ဒီမှာ awesome မှာ download ဆိုပြီးတော့ကျွန်တော်ပေါ်နေပါတယ် download button ကိုကျွန်တော်နိုင်လိုက်ပါဒါဆိုရင်သူခဏလေးစောင့်ပေးရပါတယ်ဒီလိုမျိုး apply ဆိုပြီးတော့ဒီမှာ apply ဆိုပြီးတော့ပေါ်လာပြီဆိုရင်တော့ကျွန်တော်ရပါပြီ apply ကိုနိုင်လိုက်မယ်ပြီးရင်သူကပထမအဆင့်မှာသူက install လုပ်ခိုင်းပါတယ်ကျွန်တော် for install လုပ်ခိုင်းပါတယ်ဒီ install မလုပ်ခင်မှာကျွန်တော်ဘာလုပ်လဲဆိုတော့ဒီကျွန်တော်ကတော့ download ဆွဲထားပြီးသားဖြစ်လို့ပါ download မဆွဲရသေးရဲ့အခုမှဒီ zip file စာပြီးတော့ download ဆွဲတဲ့ဖုန်းတွေမှာဆိုတော့ဒီ zip file ဆိုဒီ software လေးပါသူကဒီ software လေးရတယ်တူပါပဲဒီနေရာမှာဆိုအခုဆိုရင်ကျွန်တော်တို့ for install လုပ်ရုံပဲပြပါတယ်ဒါပေမဲ့တကယ်လို့ဒီကိုကအခုမှစပြီးတော့ဒီ software ကိုအသုံးပြုတယ်ဆိုတော့ဒီ install ဆိုတာနဲ့လိုက်တာနဲ့ Play Store ထဲကိုတန်းရောက်သွားပြီးတော့ဒီ zip file ဆိုတဲ့ software လေးကိုသွားပြီးတော့ download ဆွဲခိုင်းမှာပါဒီ software လေး download ဆွဲပြီးသွားပြီးရင်ကျွန်တော် permission လေးပေးလိုက်ပြီဆိုတာနဲ့ဒီမှာ install ဆိုပြီးပေါ်လာပါတယ် install ဆိုပေါ်လာတဲ့ဒီမှာကျွန်တော်ခန့်နေ download ဆွဲလိုက်တဲ့ဥမိုးလက်ရေးဆိုတဲ့ဒီ port လေးပေါ်လာပါတယ်ဒီမှာ install နိုင်လိုက်မယ်ပြီးရင် default လေးကိုကျွန်တော်ဒီအတိုက်လုပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်ဒီ zip file ဥမိုးလက်ရေးဆိုတဲ့ file လေးကိုကျွန်တော်ထည့်ပြီးတော့ပါပြီပြီးနိုင်လိုက်မယ်ပြီးကျွန်တော် setting ထဲသွားဒီ setting ထဲမှာကျွန်တော်ဒီ data region ကိုလည်းဒီမှာမြန်မာကိုပြောင်းထားပေးရပါမယ်ဒီနေရာမှာတခြားကိုပြောင်းထားလို့မရပါဘူးမြန်မာ region ကိုပြောင်းထားပေးပါပြီးရင်ဒီ awesome မှာရှိတဲ့ language and region ဆိုတဲ့အထဲကိုဝင်လိုက်ပါဝင်ပြီးရင်တော့ကျွန်တော်ဒီအောက်မှာရှိတဲ့ DAI တိုင်းအခရာများပံ့ပိုးသည်ဆိုတဲ့ဟာလေးကိုကျွန်တော်
ပိုက်ပေးရပါမယ်ပိုက်ပြီးရင်ကျွန်တော်တို့ပြန်ဖွင့်လိုက်ပါဒါဆိုရင်ကျွန်တော်တို့ဘာသာဒီခဏနေရဥမိုးလက်ရေးဆိုတဲ့ဒီ for ပြောင်းသွားပြီပဲဖြစ်ပါတယ်ကျွန်တော်တို့ setting ထဲကိုလည်းတစ်ချက်သွားကြည့်ပါမယ်ဒီမှာတွေ့ရအတိုင်းခဏနေရကျွန်တော်ပြောင်းထားတဲ့ for အညော့စစ်စစ်လေးနဲ့အဲ့အမဟုတ်တော့ဘဲနဲ့အခုလက်ရေးပုံစံမျိုးဖြစ်သွားပါပြီကဲဒီနည်းအတိုင်းကျွန်တော်တို့ရဲ့ for ကိုအများကြီး for 100ကျော်အထိကိုဒီမှာကိုကြိုက်တဲ့ for ကိုထားလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်ပြန်ထားမယ်ပေါ့ခဏနေရ for ကိုကျွန်တော်ကြိုက်တဲ့ဒီစပယ်ပန်းဆိုတော့ for ပြန်ထားမယ်ဆိုရင်လည်းစပယ်ပန်းကိုနှိုက်လိုက်မယ် apply ကိုနှိုက်မယ်ပြီးရင်ဒီအပေါ်မှာ install ကိုပြန်နှိုက်မယ်အတိုက်လုံးရဆိုတော့နှိုက်လိုက်ပါမယ်ခဏနေရအဆင့်တိုင်းပဲကျွန်တော်တစ်ဆင့်ချင်းပြန်သွားပေးရပါမယ်ဆိုတော့အဆင့်2မှာတော့ကျွန်တော်မြန်မာထားပြီးသားဆိုတော့ပြန်ပြီးတော့ပြောင်းစရာမလိုတော့ဘူးအဆင့်3က language region ထဲဝင်မယ်ပြီးရင်ဒီအောက်မှာရှိတဲ့ DAI အခရာများပံ့ပိုးပေးသည်ဆိုတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်ပိုက်မယ်ပြီးရင်နောက်တစ်ချက်ပြန်ဖွင့်ပေးလိုက်အောင်ပါပဲဒါဆိုရင်ရပါပြီကျွန်တော်တို့ရွေးချယ်ထားတဲ့ဘာသာစကားကိုဒီ for အလားကိုပြောင်းသွားပြီပဲဖြစ်ပါတယ်ကဲဒါဆိုရင်တော့ for အလားကိုဘယ်လိုအသုံးပြရမလဲဆိုတာနားလည်ပြီလို့မျှော်လင့်ပါတယ်တကယ်လို့နားမလည်ခဲ့ဘူးဆိုရင်လည်းကျွန်တော်ဒီအာကာ channel ဆိုတဲ့ Facebook page လေးရှိပါတယ်အဲ့ဒီ Facebook page မှာလာပြီးတော့မေးလို့ရပါတယ်ကျွန်တော်တစ်ဆင့်ချင်းပြန်ပြောပြပေးပါမယ်ဒီမှာကျွန်တော် Facebook page မှာအာကာ channel လို့ရေးဆက်လိုက်စမ်းဒီမှာ 43k follower ရှိတဲ့ Facebook page ရှိပါတယ်အဲ့မှာလာမေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်